Myanmar, I'm praying for you guys. You know, last 2 years have been very hard on us. Myanmar လက်သည့်ဘလောက်ပြင်းကြောင်းဂျပန်ကတုံးကိုပြတ်သားခဲ့ပြီးတော့ရုရှားကောင်ကိုဒဲစိန်ခေါ်လိုက်တဲ့အောင်လအန်ဆန်ပရိသတ်များအားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့ RT MMA Channel ကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်အောင်လအန်ဆန်ပါဝင်ထိုးတက်ခဲ့တဲ့1163ပြိုင်ပွဲကတော့မနေ့ကညပိုင်းမှာပဲကျင်းပပြီးစီးသွားခဲ့တာပါ1.4ပြိုင်ပွဲရဲ့နောက်မှာကျင်းပခဲ့တဲ့ပွဲစဉ်ဖြစ်ပြီးဂျပန်ဖိုက်တာတွေကိုဦးစားပေးပွဲထုတ်ခဲ့တဲ့ပြိုင်ပွဲလို့လည်းဆိုနိုင်ပါတယ်ချန်ပီယံလူပွဲတစ်ပွဲနဲ့အတူ Grand Prix Final ပွဲစဉ်တစ်ပွဲပါဝင်လာခဲ့တာဖြစ်ပြီးတော့ပွဲစဉ်တော်တော်များများကလည်းပွဲပြက်ခဲ့တာကြောင့်ကြိတ်ကောင်းခဲ့တာပါဒီပြိုင်ပွဲကိုဂျပန်ဖိုက်တာတွေနဲ့ဥတည်ပွဲထုတ်လာခဲ့ပြီးမြန်မာဖိုက်တာတွေအကုန်လုံးရလက်ကောင်းမရခဲ့ပဲနဲ့ပြိုင်ပွဲအသီးသီးကိုရှုံးနိမ့်ခဲ့ကြတာပါခေါင်းပွဲအနေနဲ့ကစားခဲ့တဲ့ပွဲစဉ်ကတော့ဘန်နဝိတ်တန်းရဲ့ကစ်ဘောက်စင်ပွဲစဉ်ဖြစ်ပြီးလော်လော်လက်ကပဲချန်ပီယံဆုကိုရရှိထားတဲ့ဂျပန်ဖိုက်တာအာခီမိုတိုကထိုင်းဖိုက်တာပက်စတန်နိုနဲ့ကစားခဲ့ရတာပါအာခီမိုတိုရဲ့အရင်ခပတ်လူပွဲတွေလိုပဲပွဲက၅ကြီးအတွင်းမပြတ်ခဲ့ပဲနဲ့ထိုင်းအဆုံးဖြတ်မှာကတော့ပက်စတန်နိုကပဲအမှတ်နဲ့အနားရှိသွားခဲ့တာပါ။ပက်စတန်နိုကတော့ဝိုင်းရဖိုက်တာတယောက်ပြီးပြီးဂိမ်းဘလန်ကောက်ကောက်နဲ့ပွဲထွက်လာခဲ့ပြီးတော့အာခီမိုတိုကိုမြားခေါ်ကကောင်တာဆောင်ကစားခဲ့တာပါ။အာခီမိုတိုကအရန်ကက်လာတဲ့အချိန်မှာဘယ်ဒူးတွေကန်ချက်တွေနဲ့တုံ့ပြန်ခဲ့လို့အာခီမိုတိုအထိနာခဲ့ပြီးတော့ဒုတိယအချိန်မှာလည်းပက်စတန်နိုကတော့ကောင်တာတွေကနေပဲအမှတ်တွေဆူဆောင်းနိုင်ခဲ့လို့ပြိုင်ဘက်ထံနှာတပြားတာခဲ့တာပါ။အာခီမိုတိုလက်သီးထိုးချက်တွေနဲ့ဝင်ဝင်လာတိုင်းမှာဘယ်ဒူးဘယ်လက်သီးတွေနဲ့အကောင်းဆုံးတုံ့ပြန်ကစားနိုင်ခဲ့ပါတယ်။တတိယအချီကနေစလို့အာခီမိုတိုကတော့ပြီးခဲ့တဲ့အချီတွေလိုအတင်းဝင်တာတွေမလုပ်တော့ဘဲနဲ့ကျိန်ဘက်ရဲ့ကောင်တာမမိအောင်ကစားခဲ့တာပါအာခီမိုတိုကတော့ဘေဝိုက်လက်သီးတွေညာဒူးတွေနဲ့အမတ်တွေပြန်ရချိန်မှာပက်စတာနွန်ကလည်းညာချီကန်ချက်တွေနဲ့တုံ့ပြန်လာခဲ့တာပါဖိုက်တာနှစ်ယောက်စလုံးရဲ့ပါဝါပိုင်းကလည်းကွာခြားမှုရှိနေတာဖြစ်ပြီးတော့အာခီမိုတိုရဲ့လိုကစ်တွေကထိရောက်မှုအားနည်းခဲ့ပါတယ်နောက်ဆုံး၅ကြိမ်မြောက်ရောက်ရှိလာတဲ့အချိန်မှာကတော့အမတ်မသားမန်းသိနေတဲ့အာခီမိုတိုကတော့ချန်ပီယံဆုကိုထိမ့်သိမ့်နိုင်ဖို့အတွက်ပြိုင်ဘက်ကိုအလဲထိုးဖို့ကြိုးစားခဲ့တာဖြစ်ပြီးမိငုံရန်ကိုကြိုးစားခဲ့ပေမဲ့ပြိုင်ဘက်ပက်စတာနွန်ကတော့စိတ်ရှိရှိကစားခဲ့ပြီးတော့ဒိုင်အဆုံးဖြတ်စီကိုခေါ်သွားလာခဲ့တာပါဒိုင်အဆုံးဖြတ်မှာကတော့ပက်စတာနွန်ကအနည်းရှိသွားခဲ့တာဖြစ်ပြီးအာခီမိုတိုစီကချန်ပီယံဆုကိုလွှဲပြောင်းရယူအောင်ပွဲခံနိုင်ခဲ့ပါတယ်ဒီနိုင်ပွဲကတော့ပက်စတာနွန်ရဲ့ဂိမ်းပလန်ကြောင့်လို့ဆိုရမှာဖြစ်ပြီးအာခီမိုတိုကိုအကွာအဝေးထိန်းကစားခဲ့ပြီးတော့ချစ်ကန်ချက်တွေကန်နေခဲ့တာကြောင့်အာခီမိုတိုရဲ့ဘယ်ဘက်ပိုက်နှမ်းမှာသွေးတွေညို့ပုတ်နေတယ်လို့ဖြစ်ပြီးတော့တကယ်ကိုနှီးရဲနေခဲ့တာပါဒါပေမဲ့လည်းအာခီမိုတိုကတော့လုံးဝတစ်ချက်မျက်နှာမပြတ်ပဲပြိုင်ဘက်ကိုတင်းခံပြီးထိုးသွားတာကတော့အာခီမိုတိုရဲ့စိတ်ဓာတ်ကိုလည်းကျွန်တော်အနေနဲ့လေးစားရမှာပါဒီပွဲစဉ်မှာဒိုင်အဆုံးဖြတ် split decision နဲ့အနိုင်ရှိသွားခဲ့လို့ယခုလိုပဲပက်ရှနာတို့ကထုတ်ပေါ်ပြောကြားလာခဲ့ပါတယ် split decision နဲ့အနိုင်ရှိတဲ့ဆိုတာကိုသိလိုက်ရတော့အတော်လေးအော်ခဲ့ပါတယ်ဒိုင်လူကြီးတွေကမျက်မျက်တက်တဆုံးဖြတ်ခဲ့တဲ့ဆိုတာယုံကြည်ပြီးတော့ကျွန်တော်ကအပြတ်အသတ်အနမ်းရှိခဲ့တဲ့လို့ထင်မြင်မိပါတယ်ဆိုပြီးတော့လေသူ့ရဲ့ထင်မြင်ချက်ကိုပွင့်လှစ်လာခဲ့တာပါအာခီမိုတိုကတော့သူ့ရဲ့ချန်ပီယံခပ်ပတ်ကိုကာကွယ်ဖို့အတွက်ပြက်ကွက်ခဲ့ပေမဲ့ပက်စတာနိုအနေနဲ့ချန်ပီယံဆုကိုကာကွယ်သွားနိုင်အောင်မလားဆိုတာကလည်းနောက်ပွဲစဉ်တွေမှာတစ်ချက်ဆောင်ကြည့်ရအောင်ပါကိုမင်းပွဲစဉ်အဖြစ်ကစားခဲ့ရတဲ့ heavyweight ခေတ်ပေါင်းစဉ်ပွဲစဉ်ကတော့ပရိသတ်တွေအကြိုက်ဖြစ်ခဲ့တာဖြစ်ပြီးဗားတပြင်းကြားတပြင်းကစားခဲ့ကြတာပါလာ heavyweight တန်းရဲ့ champion ကြီး Greek Lee နဲ့ Iran fighter Asipov တို့ကတော့ကစားသမားဘဝတတရအချိန်မြောက်ထိတ်တန့်ရင်ဆိုင်ခဲ့ကြရတာပါလာ heavyweight တန်းကိုပြိုင်မကင်း champion တယောက်အနေနဲ့တိမ့်မိုက်ထားနိုင်တယ်လို့နောက်ဆုံးကစားခဲ့တဲ့ပွဲစဉ်တွေမှာလည်းအကောင်းဆုံးပုံစံနဲ့ပြသထားခဲ့တဲ့ Greek Lee ကတော့အလွယ်တကူအနည်းရှိသွားမယ်လို့ထင်ရပေမဲ့တကယ်တကယ်တမ်းမှကတော့ Asipov ရဲ့ပေါက်ကွဲအားတွေကလည်းအတော်လေးကိုကြောက်ဖို့ကောင်းခဲ့တာပါအရက်6ဘေး9လက်မှရှိပြီး reach မှာလည်းအပြားကြီးတာတဲ့ Greek Lee ကတော့ပြိုင်ဘက်ကိုအကွာအဝေးထိန်းချုပ်ကစားဖို့ကြိုးစားခဲ့ပါတယ်ကိုထက်လူကောင်ပိုကြီးပြီးအရက်လက်ရှိတဲ့ fighter တွေဆိုပြိုင်ဘက်တွေကအနည်းနဲ့အများရှိန်နေတတ်ကြပေမဲ့အစီဘောကတော့လုံးဝကြောက်ရွံ့နေတာမျိုးမရှိဘဲဝင်ထိုးနေခဲ့တာကြောင့် Greek Lee မမျောလင့်ထားတဲ့အခြေအနေကိုရောက်ရှိသွားခဲ့တာပါအစီဘောရဲ့တတိယရောက်ထိုးနှက်ချက်တွေကြောင့် Greek Lee ကတော့အတော်လေးမူးဝေသွားတဲ့အထိဖြစ်ခဲ့ရတာဖြစ်ပြီးပထမအချိန်မှတည်းအလဲထိုးအနည်းရှိဖို့ဒီအတော်လေးနှိစက်ခဲ့တာပါပထမအချိန်အတွင်းမှတည်း Greek Lee လဲကျခဲ့တာဖြစ်ပြီးနောက်ကတော့နှစ်ချိန်တော့ဖြစ်ခဲ့ပြီးတော့ပထမတစ်ချိန်မှာအမတ်စင်ရေခဲ့ရတဲ့အထိဖြစ်ခဲ့တာပါအလဲထိုးကံရလူဆဲဆဲမှာအစီဘောကတော့ပွဲသိမ်းလက်သီးမထိုးနိုင်ခဲ့တာကြောင့်ပထမအချိန်မှာပွဲကိုမဖြတ်လာနိုင်ခဲ့ပါဘူးဒီအချက်မှာပဲ Greek Lee အတွက်အာသာချက်တစ်ခုဖြစ်ခဲ့တာဖြစ်ပြီးအာအင်ရောတက်လုံမှပြန်ပြစ်လာတဲ့အချိန်မှာကတော့ပထမအချိန်နဲ့မတူတဲ့ပွဲထွက်ပုံနဲ့ဒုတိယအချိန်ကိုပြန်လည်ချင့်ကပ်လာခဲ့တာပါဒုတိယအချိန်မှာကတော့တက်လုံနဲ့ကြကျင်လာတဲ့အစီဘောကိုလက်သီးချက်တွေနဲ့စတိုက်ထိုးတက်ခဲ့တာကြောင့်အစီဘောကလည်းတုံ့ပြန်ဖို့အတွက်အတော်လေးခက်ခဲလာခဲ့တာပါဒီလိုအခြေအနေမျိုးမှာကတော့ Greek Lee ကသူ့ရဲ့ခြေတန်းရှင်တွေကိုအကောင်းဆုံးအတုံးချခဲ့ပြီးတော့ခေါင်းကိုဒူးနဲ့တိုက်ခဲ့ရမှာကတော့အစီဘောတယောက်တိတိတတ်တတ်ကျသွားခဲ့တာကိုသတိပြုမိပါတယ်
အဲ့ဒီချိန်မှာပဲမူဝေနေတဲ့အစီဘောကိုဂရိကလီယာကတော့လက်တီတွန်းချက်တွေစက်တိုက်ကျွေးရင်းနဲ့ပြိုင်ဘက်ကိုနော့ကဒေါင်းလုပ်နိုင်ခဲ့လို့အစီဘောတယောက်ကတော့အမှတ်စဉ်ရေခံခဲ့ရတာပါအမှတ်စဉ်ပြည်လို့ပြန်ထလာခဲ့ပြီမဲ့ဂရိကလီယာကတော့အလင်းမြန်မဲ့ဝင်ထိုးခဲ့တာကြောင့်ဒိုင်လူကြီးကဝင်တားခဲ့ရတာဖြစ်ပြီးအဆိုပါပွဲစဉ်ကိုတော့တီကီအိုနဲ့အနှဲရှိသွားခဲ့ပါတယ်တကယ်
Quickly, I need like heavyweight demo, heavyweight demo, champion, combat is Sukuna, Omra, Sudagale, now by poison in my Saujia, Omaba. Now to poison Magaro, lightweight day, poison pit, Japan fighter, Shinya, Iugine, Rashada, Sekido, Kazaki Yaraba, Telulepidlu, Dagestan, Dakapi, and Legion Bob to the Sekigaro, and Nashi Tomelu, Yuranga, Yoji Tagejaware, Japan fighter, Shinya, Iugigaro, Chemi, Hounty of Chibi, those are going to Yoshi Nibi Pitajo.ชาวไวงูยောက်ရှိနေတာဖြစ်ပြီးရှုံဘွဲတွေစက်တိုက်ရင်ဆိုင်နေရတာပါတပတ်ကစေကကတော့ပြောင်းပြန်အနေထားမှာရှိနေတာဖြစ်ပြီးတာဂက်စတန်သားတို့ရဲ့ထုံးစံအတိုင်းနိုင်ဘွဲဆက်စံချိန်နေတဲ့အတူအကောင်းဆုံးပုံစံကိုပြသထားနိုင်ခဲ့တာပါချန်ပီယံစုကိုစိန်ခေါ်ဖို့အတွက်ရေဘန်အစားဆုံးစေကကတော့ဒီပွဲစဉ်မှာသူ၃နေကြဂရောင်းပိုင်းထက်စတန်ဖိုက်ချင်းရှင်ထိုးခဲ့တာကိုတွေ့မြင်ခဲ့ရပါတယ်အေအို
nainge chin no asa bai ma ma shi kae ba bu a di lo ne patama chi tawa law yaw la de a chein ma ga do sin kae ye nyan lati thwa la kae da phit pi aso ba nyan lati ga do shaya aoki ko ti ti mi mi ta chat thon pya nainge lo aoki ga do le cha twa kae da ba atakan wine down ma chaung pai mi twa de aoki ko sin kae ga do a paw ga ni ground na maw sa tai thot tak kae pi lo aoki ga le blo ma taung pyan nainge chin no ma shi kae ba bu ဒီ အခြေ အနေ မှာ ထိုင် လူ ကြီး ဖြစ် တဲ့ ဆူလိုင် မန် က တော့ အဆူပါ ပွဲ စဉ် ကို ရင် နှား သွား ခဲ့ တာ ကြောင့် စင်ကစ် က ပဲ TKO နဲ့ ရှင်ရ AOK ကို အနမ်း ရှိ သွား ခဲ့ တာ ပါ ဒီ နိုင် ပွဲ ကြောင့် Lightweight Dan ရဲ့ Champion Su ကို စိန်ခေါ် ဖို့ အတွက် တေချာ သွား ခဲ့ တာ ဖြစ် ပြီး မကြာခင် အချိန် တွင်း မှာ Christian Lee နဲ့ ပွဲ ကြီး ပွဲ ကောင်း ကစား ရဖို့ ရှိ နေ ပါတယ် ပွဲ ပြီး မှာ က တော့ စင်ကစ် က တော့ ယခု လို ပဲ ဖြစ် ကြ လာ ခဲ့ တာ ပါ ရှင်ရ AOK ကို Trash Talk တွေ ပြော ခဲ့ တဲ့ အတွက် တောင်း ပန် ပါတယ် ကျွန်တော် သူ့ ကို တကယ် ကြိုက် ခဲ့ ရ ပြီ တော့ အများ ကြီး တင် ယူ ခဲ့ ရ တာ ပါ သမားတို့သူ့ကိုချုပ်ပြီးတော့ဘောနပ်စီဖို့လောက်ခဲ့ပါတယ်နောက်တော့ဂိမ်းပလန်ပြောင်းပြီးတော့အလဲပဲထိုးလိုက်ပါမယ်လေးဆိုပြီးတော့အလဲထိုးခဲ့တာပါခရစ်ရှန်လီကတော့ကျွန်တော်အတွက်ပြိုင်မကောင်းတယောက်ဖြစ်တယ်ဆိုတာကျွန်တော်သိပါတယ်သူကကျွန်တော်ရဲ့နောက်ပြိုင်ဘက်ဖြစ်ပါတယ်ကျွန်တော်အဲ့ဒီပွဲကိုစောင့်နေပါပြီချက်ထရီရဲ့အမြတ်ပွဲတဲ့ပေးပါတော့ဆိုပြီးတော့လဲပြောကြလာခဲ့တာပါဒါကြ
ပြစ်ပြီးယူရှင်အိုကာမီနဲ့ကစားခဲ့ရတာပါအောင်လာအနေနဲ့အတော်လေးကြိုးစားပြင်ဆင်လာခဲ့တဲ့ပွဲစဉ်ဖြစ်နေတာကြောင့်ပရိသတ်တွေကလည်းစိတ်ဝင်စားခဲ့ကြပြီးတော့အလုံးမင်းကိုအပိတ်ခဲ့ကြတာပါယူရှင်အိုကာမီကတော့ပွဲဝင်နေသလိုအသက်အရွယ်ပိုင်းကလည်းအကောင်းဆုံးပုံစံမှာမရှိနေတာကြောင့်အောင်လာအတွက်အရန်ကြီးတော့မခက်ခဲပါဘူးခရောင်းကိုကြီးအပြုကစားဖို့လာတဲ့အိုကာမီကတော့ခရောင်းကနေပဲအောင်လာကိုရင်ဆိုင်ကစားခဲ့တာပါground mine ကိုလေ့ကျင့်ထားတဲ့အောင်လာကလည်းအရင်ကထက်ယုံကြည်မှုရှိနေတာဖြစ်ပြီး ground fighter ကိုအရင်ရှိန်မိနေပဲနဲ့ ground နဲ့ပေါင်းကျွေးဖို့စတိုက်ဝင်ထိုးခဲ့တာပါအဲ့ဒီလိုနဲ့ပြန်ထလာခဲ့တဲ့ yushin okami ကတော့နောက်တစ်ချိန်အောင်လာ sn ကို take down လုပ်ဖို့ခေါင်းဝင်လာတဲ့အချိန်မှာအောင်လာကတော့ဝင်လာတဲ့ခေါင်းကိုဒူးနဲ့တိုက်လိုက်တဲ့အချိန်မှာကတော့ yushin okami တယောက်အနေငယ်မူးဝေသွားခဲ့တာပါအဲ့ဒီလိုမူးဝေပြီးတော့လဲကျသွားခဲ့တဲ့ yushin okami ကိုအောင်လာ sn ကတော့ ground နဲ့ပေါင်းစတိုက်ကျွေးခဲ့တာဖြစ်ပြီးယူရှင်အိုကာမီကလည်းအတက်နိုင်ဆုံးကောက်ွယ်သွားနိုင်ခဲ့ပါတယ်။ဒါပေမဲ့အောင်လအဆန်းရဲ့ပြင်းထန်တဲ့လက်သီးချက်တွေကတကြောင်ယူရှင်အိုကာမီကလည်းတိတ်ပြီးတော့တုံ့ပြန်နိုင်ခဲ့ခြင်းမရှိခဲ့တာကြောင့်ဒိုင်ကတော့အဆိုပါပွဲစဉ်ကိုရနားလိုက်ခဲ့တာပါ။ဒါကြောင့်အောင်လအဆန်းအတွက်နောက်ထပ်ပြောင်မြောက်တဲ့နိုင်ပွဲတစ်ဝက်ရရှိခဲ့တာဖြစ်ပြီးမစ်တယ်ဝိတ်ထဲမှာပြန်လည်ဥမော့လာနိုင်ခဲ့ပါပြီ။ဒီပွဲမှာဘာလို့အောင်လအဆန်းကို bonus မပေးလဲဆိုတဲ့မေးခွန်းကိုဖြေပေးရမယ်ဆိုရင်တော့အောင်လအဆန်းကတော့ပွဲမတိုင်ခင်ဝိတ်တန်းပြဿနာတွေ hydration test ပြဿနာတွေကြုံနေခဲ့တာကြောင့်အောင်လကတော့ bonus ရထိုက်ပေမဲ့အဆိုပါပြဿနာတွေကြောင့် bonus ကိုမရရှိတော့တာပါပွဲပြီးမှကတော့အောင်လအဆန်းကကျွန်တော်ဒီကိုလာမထိုးခင်မှာပဲကျွန်တော်တငယ်ချင်းဖြစ်တဲ့ Anthony ကွယ်လွန်ခဲ့လို့အတော်လေးစိတ်ထိခိုက်ခဲ့ရပါတယ်အလားတူပါပဲကျွန်တော်မြန်မာနိုင်ငံမှာလည်းအတော်လေးခက်ခဲတဲ့အခြေအနေနဲ့ရင်ဆိုင်ခဲ့ရပါတယ်ဒီကနေ့နိုင်ပွဲမှာအရေးပါတဲ့မြန်မာပရိသတ်တွေစင်ကာပူထိလက်အားပေးတဲ့ပရိသတ်တွေအပါအဝင် Kickliff ကကျွန်တော်ရဲ့အသင်းကိုလည်းကျေးဇူးတင်ပါတယ်ကျွန်တော်တို့မြန်မာနိုင်ငံကပြီးခဲ့တဲ့နှစ်နှစ်အတွင်းမှာခက်ခဲတဲ့အခြေအနေနဲ့ရင်ဆိုင်ခဲ့ရပါတယ်ကျွန်တော်အမြဲဆူတောင်းပေးနေပါတယ်ဆိုပြောလဲဖြစ်ကြလာခဲ့တာပါ
Dabin, now we might to the chin and fight a nepatabi, our Sangaro, Yakulube, Pichala Gerava. One champion Shima, Akuma, Teolade, Abadula Yago, champion Lube Pegerebla. To go to Janone Pedro Vido, one champion Shagani, Chuzo Kailo, Mayabula. Janone Puede Pilagas, Subiole, Abadula Yago, Sinkola Gerava. Aulagado, champion Suna Nisa Naibu, Naiwe Luni Chima, Yella County Paisan Tare, Yenate Fighter, Abadula Yago, Singozaka Sukirajo, Portilan and Gio, Yani Bare, Abadula Yalu, Resha Samu Foyanek, Saram Yuka, Aula Ground Skigo, Tijabo Sisina, my poison pillow, Chica Magado, Tijababe, Suba, Abadula Yaga, Badulelo, Mila Messoye, Pigare Poesima, Rainier, Diraida, Midday with the Kabago, Singapore, Yataje Kangaya, Dutiawa. Now by my suba poisoning up your dog at a jump. Lame now by Magaro, all a sane suba abadula yadu ya poisoning a let chillan and jirok yani bare. Cheshini did a mega poison Magaro, Kashway Dan in a Kazagare poisima, Koreada, Uso Honga, Japan fighter, Wakamasugo, Patamachi, Tiki One, and Nashi Gedro, Panaway Dana, Komo Iga, Kembe, Abaladogo, Tateachi, Tiki One, and Nashi on Susan Gona Gedaba. Liga poisoning the Magaro, Amet Kame. I'm a Mestaba, Shinagawa, Basilone, Kurubado Garo, Jaima Tidigo, and Nashi Togavale. Second mission poison Magaro, Jaima go second lizard and Chopia Togare, Basilo, Usoho, Grigliane, Sigido Garo, Ponas Nadango, Tayo Chinzi, Tarad and Sukutuagate Abang. Chishu Pitajare, Tayo Chin, Tayo Chinzango, Chinzu, a two day Shibare, Chenaria, Chenema, now yet Matunida poison in it, Casada Maria, Chownego, Tessa Pizoma Pillow. Channel subscribe below at the Goose, low Pizza Jabang Kamia, Janogaro, Tinsa Pizza Red to Ati Web Chip Pare, General Nayatima, Pianless on Rijabam Kamia.